ကျွန်တော်နာမည်ကတော့မြတ်ကျော်သိမ်းပါကျွန်တော်ကလူထရန်ဝေါ်ဖက်ဒရေးရှင်းမြန်မာစီမံကိန်းအဖွဲ့မှဆိုရင်ဖိနင်ကော်ဒီနေတာဖြစ်တဲ့တာဝန်ယူဆောင်ရွက်နေသူတစ်ဖြစ်ပါတယ်ဒီဗီဒီယိုလေးကနေတဲ့ရှင်ကျွန်တော်ဝင်းမြောက်သွားမယ်အကြောင်းအရာကတော့နိုင်ငံသားတဝက်ရဲ့အခွင့်အရေးနဲ့အခက်အခဲနာတွေအကြောင်းအခြေခံသဘောတရားတွေဖြစ်ပါတယ်ဒီဗီဒီယိုလေးကိုလူထရန်ဝေါ်ဖက်ဒရေးရ
ဒီဗီဒီယိုလေးကိုကြည့်ရှုပြီးဒီဗီဒီယိုလေးကရရှိလာတဲ့အချက်အလက်တွေနဲ့မိမိတာဝန်ထမ်းဆောင်နေတဲ့ခြေရာတွေမှာပြန်လည်ပြီးတော့ဘုဒ္ဓတာတိုးမြင့်အစီအစဉ်တွေမှာလိုအပ်သလိုအသုံးချနိုင်ရန်အတွက်ရည်ရွယ်ပြီးတော့ဖန်တီးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ကျွန်တော်တို့အတူတူဒီဗီဒီယိုလေးကိုလေ့လာလိုက်ကြရအောင်နော် အဲ့တော့ပထမအဦးဆုံးနိုင်ငံသားပညာရေးဆိုတာဘာလဲဆိုတာလေးကိုကျွန်တော်တို့အတိတ်ပဲအရင်နားလည်ထားဖို့လိုပါတယ်အတိတ်ပဲဖွင့်ဆိုမှုအမျိုးမျိုးရှိပါတယ်ဒါပေမဲ့ကျွန်တော်တို့အလွယ်ကူအရိုးရှင်းဆုံးတဲ့အတိတ်ပဲဖွင့်ဆိုကြည့်မယ်ဆိုရင်တော့The Study of the Rights and Duties of Citizens လို့ခေါ်တဲ့နိုင်ငံသားများရဲ့တာဝန်နဲ့အခွင့်အရေးများကိုလေ့လာခြင်းပဲဖြစ်ပါတယ် အဲ့တော့နိုင်ငံသားပညာရေးဆိုတဲ့အတိုင်းပဲကျွန်တော်တို့ပညာရေးဆိုတဲ့အတိုင်းပဲပေါ့နော်မျိုးဆက်တစ်ခုကနေတစ်ခုဒီနိုင်ငံရေးအသိပညာအတတ်ပညာတွေကို lesson ကံပေးခြင်းအနာဂတ်အတွက်ပြုစုပြောင်းထောင်ပေးခြင်းအဖြစ်အနာဂတ်မှာပုံမှန်ကောင်းမွန်တဲ့နိုင်ငံတော်တစ်ခုတည်ဆောက်ဖို့အတွက်အင်အားတွေအများကြီးဖြစ်စေတဲ့ lesson ကံတဲ့ပညာတွေတစ်ခုလို့တာပြောလို့ရပါတယ်ဆိုတော့နိုင်ငံသူနိုင်ငံသားတိုင်းလိုက်နာဆောင်ရွက်ရမယ့်ကျင့်ဝတ်တွေနိုင်ငံသူနိုင်ငံသားတိုင်းသိရှိလိုက်နာဆွေးနွေးကျင့်သုံးရမယ့်လမ်းညွှန်ချက်တွေကိုဒီနိုင်ငံသားပညာရေးထဲမှာကျွန်တော်တို့ကလေ့လာ စီပူရမှာဖြစ်ပါတယ်ဒီတော့နိုင်ငံသားဆိုင်ရာကိစ္စရပ်များကိုတကယ်ရောသိရှိထားဖို့လိုပါသလားဟုတ်ကဲ့ပါဒီမေးခွန်းလေးနဲ့ပတ်သက်ပြီးတော့ဒါဒီကမ္ဘာခေါင်းဆောင်တွေတော်တော်များများရဲ့ဖြေဆိုမှုလေးတွေကိုဒါကျွန်တော်ဝင်မျှခြင်းပါတယ်ပထမအဦးဆုံးကိုအီချီယိုမက်ဆူရာလို့ခေါ်တဲ့ဒီ UNESCO ကဥဆောင်ညွှန်ကြားရေးမှူးချုပ်ရဲ့ဒါဝင်မျှချက်လေးပါသူကဘာပြောထားလဲဆိုရင်ကျွန်တော်တို့လူသားတူးချင်းစီမှာတဲ့ပိုင်ဆိုင်ထားကြတဲ့ ဘဒူကွဲပြားတဲ့အယူအဆတွေဒလေးစရိုက်တွေကိုယ်ရည်ကိုယ်သွေးတွေကိုအတုံးချပြီးတော့တူးပေါ်တူးနားလည်မှုထားပြီးတော့ကဘာကြီးမှာငြင်းချမ်းစွာအတူရှင်တွဲနေထိုင်ဖို့ကြိုးပမ်းကြရမှာဖြစ်ပါတယ်။ဒါမှလည်းသုံးမကုန်နိုင်တဲ့တယံဇာတာတွေအခွင့်အလမ်းတွေအကျိုးတရားတွေကိုအတူတကွရရှိခံစားရမှာဖြစ်ပါတယ်။ တက်ရှိလူသားတွေဟာတဲ့တက်မဲ့ရုပ်ဝတ္ထုပစ္စည်းတွေနဲ့အချင်းချင်းအပြန်အလှန်မိခိုနေကြရတာဖြစ်ပါတယ်ဆိုတော့ကမ္ဘာကြီးကကျင်းလာတာနဲ့အမျှနိုင်ငံတိုင်းကတတိပုဂ္ဂလနဲ့ရက်တည်ပြီးတော့နိုင်ငံရေးရာကိစ္စရက်တွေကိုအဖြေရှာဖို့အတွက်ဒါမလွယ်ကူတော့ပါဘူးဆိုတော့ဒါကြောင့်လူသားတွေကတူဦးပေါ်တူနိုင်ငံတိုင်းနိုင်ငံနဲ့တိုင်းနိုင်ငံเนาะဂရုဏာတရားထားကြပြီးတော့ဒီတာဝန်သိစိတ်ကိ
အလုသမားရေးဌာနရဲ့အတွင်းရေးမှူးချုပ်ပြီးတော့ပြည်ထောင်ရေးဆိုင်ရာဒီအတွင်းရေးမှူးဟောင်းတို့ဖြစ်ပါတယ်သူရဲ့ဝေမျှချက်လေးရဆိုရင်တော့အနာဂတ်မျိုးဆက်တစ်တွေအနေနဲ့တဲ့နိုင်ငံသားတို့မှရှိတဲ့တာဝန်ဝတ္တရားတွေကိုသိရှိလိုက်နာဖို့အင်မတန်မှအရေးကြီးလာပါတယ်ဒါမှလည်းသူတို့ဘဝဖြတ်သန်းသွားတဲ့အခါကျရင်ရင်ဆိုင်ကြုံတွေ့ရမယ်ဒီဘဝပုံစံတွေကိုလွယ်လွယ်ကူကူကျော်လွှားနိုင်မှာဖြစ်ပါတယ်ဒါလေးတွေကတော့ဒါကဘာကျော်ခေါင်းဆောင်တွေဒီနိုင်ငံသားပညာရေးနဲ့ပတ်သက်ပြီးတော့အများကြီးဆောင်ရွက်ခဲ့တယ်ဒါပုဂ္ဂိုလ်တွေရဲ့ဝေမျှချက်လေးတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လည်းဒီနိုင်ငံသားဆိုတာဘာလဲဆိုတာလေးကိုတစ်ချက်လောက်တော့ကျွန်တော်တို့သိထားသင့်တယ်လို့ထင်ပါတယ်အဲ့တော့မိတ်ဆွေတို့ကဘယ်လိုထင်လဲပေါ့ဒီနိုင်ငံသားဆိုတာဘာလဲဟုတ်ကဲ့ပါဒီနိုင်ငံသားဆိုတာကတော့ဒါအတိတ်ပဲဖွင့်ဆိုချက်တွေအများကြီးရှိပါတယ်အဲ့ဒီထဲမှာရိုးရှင်းဆုံးနဲ့အမှတ်မိဆုံးကတော့ဒီလူပုဂ္ဂိုလ်တူတယောက်နဲ့တဲ့သူမိသေးနေထိုင်ရာတိုင်းပြည်လိုအကြာမှာတရားဥပဒေနီးဥပဒေများအရဆက်နွယ်မှုပေါ့နော်အဓိကကတော့ဒါနိုင်ငံတကာနိုင်ငံနဲ့လူတူနဲ့ကြားမှာဥပဒေအရဒါဆက်နွယ်မှုတစ်ခုရှိတယ်လို့ဒါပြောလို့ရပါတယ်ဆိုတော့နိုင်ငံသားဖြစ်ကြောင်းကိုတော့ကျွန်တော်မှတ်ပုံတွေမွေးစင်းနေနောက်အခြားတရားဝင်နေထိုင်ကြောင်းတက်တည်စာရွက်စာရနေနေတော့ဒါတတ်မှတ်လို့ရပါတယ်ဒါအတိမတ်ပြုလို့ရမှာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာတော့ဒီနိုင်ငံသားနဲ့ပတ်သက်ပြီးတော့နိုင်ငံသား၃မျိုးရှိတယ်ဆိုပြီးတော့နိုင်ငံသားဥပဒေမှာဒါပြဋ္ဌာန်းထားပါတယ်ဆိုတော့နိုင်ငံသားဥပဒေကတော့ကျွန်တော်တို့ဒါ1982ခုမှာပြဋ္ဌာန်းခဲ့တယ်ပေါ့နော်အဲ့တော့တစ်ခုကတော့ဒီမြန်မာနိုင်ငံသားဆိုပြီးရှိပါတယ်နောက်ဒုတိယတစ်ခုကတော့ဧနိုင်ငံသားဆိုပြီးရှိပါတယ်ဒီတတိယတစ်ခုကတော့ကျွန်တော်တို့ဒါနိုင်ငံသားပြုခွင့်ရသူဆိုပြီးတော့
ဒါဥပဒေအရပါเนาะတတ်မှတ်ထားတဲ့နိုင်ငံသားပြုပြင်ရသူဆိုပြီးတော့ဒါမြန်မာနိုင်ငံမှာတော့ဒီလိုမျိုးနိုင်ငံသား3မျိုးရှိတယ်ဆိုတာကိုကျွန်တော်တို့ဒါလေ့လာရမှာဖြစ်ပါတယ်ဒါလေးတွေကတော့ဒါနိုင်ငံသားနဲ့ပတ်သက်ပြီးတော့ဒါကန်ဆောင်တဲ့ဒီမှတ်ပုံတင်ဒါမဟုတ်ရင်တတိခံကပ်ပြားလေးတွေပဲဖြစ်ပါတယ်ဒီပန်းရောင်ကတော့ဒါမြန်မာနိုင်ငံသားဖြစ်ခွင့်ရတယ်သူဒါနိုင်ငံသားစီစီကပ်ပြပါเนาะဒါလူများပြမှာခိုင်းကြပါလေဒီအစိမ်းရောင်ကက်ကတော့ဒါနိုင်ငံသားပြုခွင့်ရတဲ့ဒါစီစီတက်တေကပ်ပြဖြစ်ပါတယ်ဒီအဖြူကတော့ဒါဒီယာယီတက်တေခံလက်မှတ်ပဲဖြစ်ပါတယ်အဲ့တော့ဒီနိုင်ငံသားဖြစ်တက်မှတ်တာနဲ့ပတ်သက်ပြီးနှစ်ချုပ်ပဲပြန်ပြီးတော့ဝေမျှရမယ်ဆိုရင်ပေါ့เนาะဒီတိုင်းရင်းသားမိဘနှစ်ပါးကနေပြီးတော့မွေးဖွားတဲ့သူတွေပြီးတော့ဒီမိသည့်မျိုးနွယ်စုဒီတိုင်းရင်းသားဖြစ်ဒီကိုဒီနိုင်ငံတော်အစိုးရကဆုံးဖြတ်ထားတယ်ပေါ့နော်ဆိုရရဲ့အတိအမှတ်ပြုထားတယ်ဒါမျိုးနွယ်စုတွေကနေဒါမို့တိုင်းရင်းသားတွေပေါ့နော်အဲ့ဒါတွေကလည်းဒီ1823မတိုင်မီကစပြီးတော့ပြည်ရင်းနိုင်ငံဖြစ်မြန်မာနိုင်ငံမှာအမြဲတမ်းနေထိုင်တဲ့တိုင်းရင်းသားမျိုးနွယ်စုတွေလို့ဒါဆိုလို့ရပါတယ်ပြီးတော့1982နိုင်ငံသားဥပဒေအတည်ဖြစ်တဲ့နေ့မှာဒီနိုင်ငံသားဖြစ်ပြီးတဲ့သူတွေကလည်းဒါနိုင်ငံသားမြန်မာနိုင်ငံသားအဖြစ်ဒါသတ်မှတ်ခြင်းခံရမှာဖြစ်ပါတယ်ပြီးတော့အဲ့နိုင်ငံသားတော့ဒါအနှစ်ချုပ်ဝေမျှရမယ်ဆိုရင်တော့ဘောနော်ဒီနိုင်ငံသားအဖြစ်ရှောက်ထားတဲ့သူတွေရှိမယ်ပြီးတော့အဲ့နိုင်ငံသားလက်မှတ်ပါတဲ့သားသမီးတွေဒါဆိုရင်တော့ဒါအဲ့နိုင်ငံသားဖြစ်ခွင့်ရှောက်ထားခွင့်ရှိပါတယ်ပြီးတော့မိဘနှစ်ပါးအဲ့နိုင်ငံသားကနေရက်ဆဲလိုက်တယ်ဆိုရင်တော့ဒါသားသမီးကလည်းဒါအလိုလျောက်ဒါဆုံးရှုံးမှာဖြစ်ပါတယ်ပြီးတော့အခြားနိုင်ငံတနိုင်ငံတစ်ခုခုမှာဒါနိုင်ငံသားအဖြစ်ခံယူလိုက်ရင်လည်းဒါအဲ့နိုင်ငံသားအဖြစ်ဆုံးရှုံးမှာဖြစ်ပါတယ်အခြားနိုင်ငံရဲ့နိုင်ငံကူးလက်မှတ်ထုတ်ယူလိုက်မယ်ဆိုရင်လည်းဒါအဲ့နိုင်ငံသားအဖြစ်ကနေပြီးတော့ရက်ဆဲခြင်းခံရမှာဖြစ်ပါတယ်ဒီနိုင်ငံသားပြုခွင့်ရသူကတော့ဒီအဲ့နိုင်ငံသားလျှောက်ထားရင်ဒါကြံတဲ့သူတွေရှိမယ်ဒါမှမဟုတ်မိဘကနိုင်ငံသားပဲဖြစ်ဖြစ်အဲ့နိုင်ငံသားပဲဖြစ်ဖြစ်နိုင်ငံသားပြုခွင့်ရရှိသူရဲ့ဒီသားသမီးတွေဆိုရင်လည်းဒါနိုင်ငံသားပြုခွင့်ရမှာဖြစ်ပါတယ်ဒါမှမဟုတ်နိုင်ငံသားပဲဖြစ်ဖြစ်အဲ့နိုင်ငံသားပဲဖြစ်ဖြစ်ဒါမှမဟုတ်နိုင်ငံသားပြုခွင့်ရသူတို့တဦးဦးနဲ့အိမ်အောင်ကြတဲ့ဒီနိုင်ငံသားများကဒီတတ်မှတ်ထားတဲ့စီကံနေတဲ့အကြီးဒီနိုင်ငံမှာနေထိုင်မယ်ဆိုရင်ဒါလျှောက်ထားနိုင်မှာဖြစ်ပါတယ်မိဘနှစ်ပါးတို့နကဘောနော်ဒီနိုင်ငံသားမှရက်ဆဲလိုက်ရင်လေဒါသားသမီးကလည်းလိုလျောက်ဆုံးရှုံးမှာဖြစ်ပါတယ်အဲအခြားနိုင်ငံသားနိုင်ငံတစ်ခုရဲ့နိုင်ငံသားပြစ်ခံယူလိုက်ရင်လေဒါနိုင်ငံသားပြုခွင့်ဆုံးရှုံးမှာဖြစ်ပါတယ်အခြားနိုင်ငံရဲ့ဒီနိုင်ငံကူးလက်မှတ်ထုတ်ယူလိုက်ရင်လေနိုင်ငံသားဖြစ်ကနေရက်ဆဲပြီးတော့ရက်ဆဲခြင်းခံရမှာဖြစ်ပါတယ်ပြီးတော့နိုင်ငံမှာရှိတဲ့ဥပဒေစည်းမျဉ်းတွေကိုဒါချိုးဖောက်ခဲ့မယ်ဆိုရင်တော့ဒီနိုင်ငံသားပြုခွင့်ရတဲ့သူတွေကရက်ဆဲခြင်းကိုခံရမှာဖြစ်ပါတယ်ဘုရားမိကုန်းတွေတခုကိုကျွန်တော်မေးခြင်းပါလေဒါကတော့နိုင်ငံမဲတယောက်ကြုံတွေ့ရတဲ့ခါကျရင်ဘလို့အခက်ခဲတွေရှိမလဲဆိုတာကိုဒါအချိန်လေးခဏလောက်ယူပြီးတော့တွေးစီခြင်းပါတယ်ဟုတ်ကဲ့ပါဒီနိုင်ငံမဲတူဖြစ်မယ်ဆိုရင်တော့ဒါသိကြတာပေါ့ကျွန်တော်အဖက်ဖက်ကနေပြီးတော့အခက်ခဲများစွာတွေ့ရပြီးတော့အခွင့်အရေးတွေများကြီးဆုံးရှုံးနိုင်မှာဖြစ်ပါတယ်ဒီကျန်းမာရေးပညာရေးစီးပွားရေးလောက်ကန်ခွင်းလန်းနဲ့လူမှုရေးစတဲ့ဒီအဖက်ဖက်ကနေပြီးတော့အခွင့်အလန်းတွေကိုမရနိုင်တာတွေရှိမယ်ဒါမှမဟုတ်ရင်အကန့်အသတ်များစွာကြုံတွေ့ရတာရှိမယ်ဒါမှမဟုတ်ရင်လက်လန်းမမီတာတွေဒါအများကြီးကြုံတွေ့နိုင်ပါတယ်ဒါမှမဟုတ်ရင်လည်းဥပဒေအရအကာအကွယ်တွေကနေပြီးတော့ရနိုင်ခြင်းနေပါခြင်းအကန့်အသတ်ရှိခြင်းဥပဒေအရအကာအကွယ်မရနိုင်ခြင်းစတဲ့အခက်ခဲအကျတဲတွေကိုလည်းကြုံတွေ့နိုင်မှာဖြစ်ပါတယ်ပြီးတော့လွတ်လပ်စွာသွာလာခွင့်တွေလွတ်လပ်စွာနေထိုင်ခွင့်တွေလည်းဒါဆုံးရှုံးမှာဖြစ်ပါတယ်ပြည်နိုင်ငံရေးတွေမှာလည်းပါဝင်ခွင့်ဥပမာပေါ့เนาะကျွန်တော်တို့ဒီမဲပေးခွင့်တွေပေါ့เนาะဒီနေရာတွေမှာလည်းကျွန်တော်တို့ဒါဆုံးရှုံးမှုတွေအများကြီးရှိပါတယ်ပြီးတော့လူကုန်သိက္ခာနဲ့အညီနေထိုင်နိုင်ရန်တခြားဒီလူခွင့်ရေးတွေကိုလည်းလက်လန်းမမီတာတွေအကန့်အသတ်ရှိတာတွေမရနိုင်တာတွေဒါအများကြီးကြုံတွေ့ရမှာဖြစ်ပါတယ်ဒီလက်ရှိဘဝမှာရောအနာဂတ်အတွက်မျှော်လင့်ချက်ကင်းမဲ့တဲ့ခံစားချက်တွေစတဲ့အခြားအဆင်မပြေမှုများစွာကဒါနိုင်ငံမဲ့တူဖြစ်ခဲ့မယ်ဆိုရင်ဒါကြုံတွေ့ရမယ်အနေထားတွေပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နိုင်ငံသားတူဖြစ်ရတာရောဘာအကျိုးကျေးဇူးရှိမလဲပေါ့နော်အဲ့တော့နိုင်ငံတစ်ခုမှာနိုင်ငံသားတူဖြစ်ခဲ့တာဖြစ်ခွင့်ရှိတာ ਨੇ ကျွန်တော်တို့ဒါဘယ်လိုအကျိုးကျေးဇူးတွေရမလဲဆိုတာလေးတွေကိုလည်းစဉ်းစားပေးစီကြပါတယ်ခဏလောက်ဒီမှာတော့နိုင်ငံသားတယောက်ဖြစ်ခွင့်ရတာ ਨੇ ဒါရရှိနိုင်တဲ့အကျိုးကျေးဇူးတွေရလဲရပြီးသွားနိုင်တဲ့ရပြီးခဲ့တဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်အဲ့တော့ပထမအဆုံးပေါ့နော်ဒီနိုင်ငံသားတူက၎င်းနိုင်ငံမှာဒါနိုင်ငံသားဖြစ်ခွင့်ရပြီဆိုရင်တော့တသက်တာလုံးဒါနိုင်ငံသားအဖြစ်နေထိုင်နိုင်ခွင့်ရှိမယ်ပြီးတော့မိမိရဲ့မျိုးဆက်သစ်ပေါ့နော်မိမိရဲ့သားသမီးမြင့်မြင့်တွေကိုလည်းဒါနိုင်ငံသားအဖြစ်အမွေလက်ဆင့်ခံပေးနိုင်ပါတယ်ပြီးတော့နိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေတွေနီးဥပဒေတွေအတိုင်းတစ်ခုခုဖြစ်လာခဲ့မယ်ဆိုရင်လည်း
ဒါအကာအကွယ်ရယူခွင့်နေเนาะရှိပါတယ်ပြီးတော့နိုင်ငံရေးမှာဆိုရင်လည်းဒါကိုနှစ်သက်ရာဒီပါတီဒါမှမဟုတ်နိုင်ငံရေးအဖွဲ့အစည်းတစ်ခုခုမှာလည်းပါဝင်နိုင်ခွင့်ပြီးတော့မဲပေးနိုင်ခွင့်ပေါ့เนาะအစားရှိတဲ့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေမှာလည်းအခွင့်အရေးတွေအများကြီးရရှိနိုင်ပါတယ်ပြီးတော့မိမိရဲ့ရွာအတွင်းမှာလည်းဒါလွတ်လပ်စွာသွားလာနေထိုင်နိုင်ခွင့်ရှိပါတယ်ပြီးတော့နိုင်ငံတော်ကနေပြီးတော့ပြထန်းထားတဲ့ဥပဒေတွေနိဥပဒေတွေဒါမှမဟုတ်အခြေခံဝန်ဆောင်မှုတွေဖြစ်တဲ့ဒီပညာရေးကျန်းမာရေးအလုပ်ကိုင်တဲ့စီးပွားရေးပြီးတော့လူမှုဖူလုံရေးအစရှိတဲ့အရာတွေကိုဒါလက်လန်းမီလာမှာဖြစ်ပါတယ်ပြီးတော့အဆင့်မြင့်တဲ့ပညာရေးတွေကျန်းမာရေးစီးပွားရေးအခွင့်အလမ်းတွေကိုလည်းဒါလက်လန်းမီနိုင်ပါတယ်ပြီးတော့အစိုးရဝန်ထမ်းဖြစ်တဲ့အလုပ်ကိုင်တွေရနိုင်ပါတယ်လွတ်လပ်စွာမိမိရဲ့ဘဝကိုလည်းဖန်တီးနိုင်ခွင့်တွေပို့ပြီးတော့ရှိလာမှာဖြစ်ပါတယ်အသင်းအဖွဲ့တွေမှာလည်းပါဝင်နိုင်ခွင့်တွေရှိမှာဖြစ်ပါတယ်ပြီးတော့ကယ်ဝေးကိုကနိုင်ငံရခြားတစ်ခုခုကိုရောက်နေမယ်ဆိုရင်လေဥပမာအရေးပေါ်အခြေအနေတွေကြုံလာခြင်းရယ်၎င်းနိုင်ငံမှာရှိတဲ့เนาะမိမိနိုင်ငံကခန့်အပ်ထားတဲ့တန်တမန်တွေမှာအကူအညီကအကာအကွယ်တွေရနိုင်ပါတယ်ပြီးတော့မိမိနိုင်ငံအတွင်းမှာလွတ်လပ်စွာခရီးသွားလာနိုင်ခွင့်တွေအခြားနိုင်ငံကိုတရားဝင်ဒီကျွန်တော်တို့ဒီခရီးသွားဒီ passport တွေကိုကင်ပြီးတော့နိုင်ငံကူးလက်မှတ်တွေကိုကင်ပြီးတော့ဒါသွားလာနိုင်ခွင့်တွေဥပဒေအရအကာအကွယ်တွေကျွန်တော်တို့ဒါရနိုင်မှာဖြစ်ပါတယ်ဒါဆိုရင်တော့ဒါနိုင်ငံသားတစ်ယောက်ကနိုင်ငံတစ်နိုင်ငံမှာပေါ့နော်နိုင်ငံသားတစ်ယောက်ဖြစ်ခွင့်ရှိပြီဆိုရင်ဒါရရှိနိုင်တဲ့အကျိုးကျေးဇူးတွေဖြစ်ပါတယ်ဒီထက်မကလည်းဒါအကျိုးကျေးဇူးတွေအများကြီးဒါရနိုင်ပါသေးတယ်ဒါကြောင့်ကျွန်တော်တို့ကဒီနိုင်ငံတစ်ခုခုမှာနိုင်ငံသားတစ်ယောက်ဖြစ်ပြီဆိုရင်ဒါကျွန်တော်တို့အလိုအလျောက်ကျွန်တော်တို့ရပြီးသားဖြစ်တဲ့ရခွင့်ရှိတဲ့ဒါအခြေခံဒါနိုင်ငံသားတယောက်ရဲ့ရပိုင်ခွင့်တွေလို့ဒါဆိုလိုလို့ရပါဖြစ်ပါတယ်ဆိုတော့နိုင်ငံတစ်ခုခုမှာနိုင်ငံသားတယောက်ဖြစ်ရတာဒါကျွန်တော်တို့သတိမထားမိတဲ့အကြီးမားဆုံးစုလက်တစ်ခုလို့ပြောလို့ရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ကမ္ဘာပေါ်မှာဒီနိုင်ငံမဲ့ဖြစ်နေတဲ့သူတွေတန်ပေါင်းများစွာကျွန်တော်တို့အများကြီးရှိပါတယ်ဒီလူတွေရဲ့ဘဝအခြေအနေတွေဆိုရင်ဒါအများကြီးအခန့်တတ်ဒီအကြက်တဲတွေလူခွင့်ရေးဆုံးရှုံးမှုတွေအများကြီးနဲ့ဒါကြုံတွေ့ခံစားနေရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာနိုင်ငံတနိုင်ငံမှာနိုင်ငံသားဖြစ်ခွင့်ရှိပြီဆိုတာနဲ့ပဲကျွန်တော်တို့ဒါအကြီးမားဆုံးစုလက်တစ်ခုကျွန်တော်တို့ဒါခံစားခွင့်ရတယ်လို့ဒါပြောလို့ရမှာဖြစ်ပါတယ်ဒါကြောင့်ပေါ့နော်အရှိမဖော်ပြခဲ့တဲ့အကျိုးကျေးဇူးတွေကနိုင်ငံတစ်ခုမှာနိုင်ငံသားတဦးဖြစ်ခွင့်ရကလေးကအဲ့လိုအခွင့်အရေးတွေရပြီးသားလည်းဖြစ်တယ်။ဒါကြောင့်เนาะကျွန်တော်တို့နိုင်ငံသားတွေကလည်းမိမိတို့နိုင်ငံပုံမှန်ဖွံ့ဖြိုးတိုးတက်ရင်မိမိတို့အခန့်ကဏ္ဍနေပြီးတော့ပြန်လည်တာဝန်ယူဖို့လေကျွန်တော်တို့မှာတာဝန်ရှိပါတယ်။အဲ့တော့နိုင်ငံသားကောင်းဆိုတာဘာလဲပေါ့เนาะအဲ့ဒါလေးတစ်ခုလောက်ကျွန်တော်ဝေမျှပေးချင်ပါတယ်။ဆိုတော့နိုင်ငံသားကောင်းဆိုတာကိုတော့အမျိုးမျိုးအဓိပ္ပာယ်တွေဖွင့်ဆိုကြပါတယ်။ဒီနေ့ကကျွန်တော်ဒီအဖွဲ့အစည်းတစ်ခုရဲ့ဒါဖွင့်ဆိုကြလေးတစ်ခုကိုဝေမျှချင်ပါတယ်ဆိုတော့နိုင်ငံသားအောင်ဆိုတာပေါ့နော်ဒီလူမှုရေးရာကိစ္စရက်တွေမှာစဉ်းစားဝေဖန်ရက်တည်ပေးနိုင်တဲ့သူဒါမှမဟုတ်ရင်မိမိတက်တည်ထားတဲ့ပညာတွေကိုနိုင်ငံအကျိုးလူမှုအကျိုးအတွက်အကောင်းစွာအသုံးချတတ်သူလို့ဒါအဖွဲ့တစ်ဖွဲ့ကနေပြီးတော့ဒါဖွင့်ဆိုထားပါတယ်ဒီနောက်ထပ်အဖွဲ့တစ်ခုကပေါ့နော်ဒီ UNESCO ကဆိုရင်လည်းဖွင့်ဆိုထားတော့နိုင်ငံသားအောင်ဆိုတာတဲ့မိမိနေထိုင်ရာရက်ကွက်ကြောင်းအစပြုပြီးတော့ဗောနော်လူမှုပတ်ဝန်းကျင်တစ်ခုလုံးမှာတက်ဆိုင်တဲ့ကိစ္စရက်တွေကိုမျက်ခြေမပြတ်ပါဝင်ဆောင်ရွက်လို့သူပြဿနာအခက်အခဲတွေကိုစမ်းစစ်ဝေဖန်ပြီးတော့เนาะအစွမ်းစနဲ့ရင်ဆိုင်ကြော်လွှားပြီးတော့မိမိအဖွဲ့အစည်းရဲ့ရေရှည်ပန်းတိုင်တွေကိုဖြည့်ဆည်းပေးနိုင်တဲ့ဒီလုပ်ငန်းဆောင်တာများကိုဆောင်ရွက်ပေးနိုင်တဲ့သူမျိုးလို့ဒါဖွဲ့ဆိုထားပါတယ်နောက်ထပ်အဖွဲ့အစည်းတစ်ခုကဆိုရင်လည်းဗောနော်ဒီနိုင်ငံသားကောင်းဆိုတာမိမိနေထိုင်ရာပတ်ဝန်းကျင်မှာစာပြီးတော့ဗောနော်ကမ္ဘာလူမှုပတ်ဝန်းကျင်ထိဒါဆွမ်းဆွမ်းတမန်ပါဝင်ဆောင်ရွက်လိုတဲ့သူမျှဝေခံစားနိုင်တဲ့သူမိမိမိတင်းနေထိုင်ရာကမ္ဘာလောကကြီးကိုနေပြောင်းခိုင်မာတည်ကြတဲ့အနာဂတ်ရှိတဲ့ကမ္ဘာလောကကြီးဖြစ်အောင်စတဲ့တပိုးဆောင်ရွက်လိုတဲ့တာဝန်ယူလိုစိတ်အပြည့်ရှိတဲ့သူဆိုပြီးတော့ဒါအတိတ်ပဲဖွင့်ဆိုမှုတွေအများကြီးရှိပါတယ်အခုဒီအပိုင်းမှာတော့အဓိကကျွန်တော်ဝေမျှသွားမယ့်အကြောင်းအရာကတော့ဒီနိုင်ငံတော်နဲ့ပြည်သူဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဝေမျှသွားမှာဖြစ်ပါတယ်အဲ့တော့နိုင်ငံတော်နဲ့ပြည်သူကိုတနည်းအားဖြင့်လည်းပေါ့နော်ဒီတာဝန်ရှိသူနဲ့ဒါရပိုင်ခွင့်ရှိသူဆိုပြီးတော့လည်းဒါအဓိပ္ပာယ်ဖွင့်ဆိုကြပါတယ်အဲ့တော့နိုင်ငံတော်တော့အဓိကတော့ပေါ့နော်အစိုးရဒါမှမဟုတ်ရင်တာဝန်ရှိသူလို့ခေါ်ဆိုကြပါတယ်အဲ့တော့ဒီမိုကရေစီနိုင်ငံဖြစ်တဲ့မြန်မာနိုင်ငံမှာတော့ဒီနိုင်ငံတော်ရဲ့အချုပ်ချာအာဏာကပြည်သူကနေပြီးတော့တတ်ဆင်းတာဖြစ်တဲ့ပြည်သူတွေကအစိုးရကိုရွေးချယ်တင်မြှောက်ထားတာဖြစ်တဲ့အတွက်အုပ်ချုပ်သူဒီအစိုးရက
နိုင်ငံသားတို့ပေါ်မှာတရားမျှတစွာအုပ်ချုပ်ရန်နှင့်နိုင်ငံတော်အပြဋ္ဌာန်းထားတဲ့ဥပဒေနှင့်ဤဥပဒေများအတိုင်းအရေးအသွေးပြည့်ဝစွာအကောင့်ထည့်ဖော်ဖို့နှင့်ပြည်သူဝန်ဆောင်မှုများကိုထိထိရောက်ရောက်ဆောင်ရွက်ပြီးရန်တာဝန်ရှိသူများဖြစ်ပါတယ်။ဒါကြောင့်တာဝန်ရှိသူဟုလည်းကျွန်တော်တို့ဒါခေါ်ယူတုံးဆွဲလို့ရပါတယ်။အဲ့တော့အခြေခံအားဖြင့်နိုင်ငံတော်မှာဘယ်လိုမျိုးတာဝန်တွေရှိမလဲပေါ့နော်။ဒါဆိုရင်တော့ကျွန်တော်တို့အခြေခံအားဖြင့်ဒီတာဝန်၃ရက်ရှိတယ်ဆိုပြီးတော့ဒါလူခွင့်ဒီနဲ့ပတ်သက်ပြီးတော့ဖွင့်ပြိုးတွတ်တဲ့ရှုထောင့်ကနေပြီးတော့ကျွန်တော်တို့ဝေမျှပေးပါမယ်။ဒါပထမအဦးဆုံးကတော့ကျွန်တော်တို့က respect လို့ခေါ်တဲ့လေးစားမှုရှိခြင်းပဲဖြစ်ပါတယ်။ဆိုဘာတွေကိုလေးစားမှုရှိရမလဲပေါ့နော်။ဒါဆိုရင်တော့ဒီတာဝန်ရှိတဲ့ဒီနိုင်ငံတော်နဲ့နိုင်ငံတော်ကဒီနိုင်ငံသားများကဒီနိုင်ငံသားရဲ့အခွင့်အရေးနဲ့အညီနေထိုင်နိုင်ခြင်းပေါ်မှာအတိအမှတ်ပြုလေးစားမှုတွေရှိရပါမယ်။ဒါအပြင်ဒီလူခွင့်ရေးဆိုင်ရာစံနှုန်းများဖြစ်ကြတဲ့ဒီ human rights reservoir ဒါမှမဟုတ်ရင်ဒီကလေးငယ်ခွင့်ရေးဆိုင်ရာကိစ္စရပ်တွေပြီးတော့အမျိုးသမီးခွင့်ရေးဆိုင်ရာကိစ္စရပ်တွေဒီမတန်ဆွမ်းဆန်ရာအဆရှိတယ်ပေါ့နော်ဒီနိုင်ငံတကာစံချိန်စံနှုန်းတွေနဲ့အညီနော်ဒါတွေနဲ့အညီပေါ့နော်ကိုယ့်ရဲ့ဒီတိုင်းပြည်ကိုစီမံအုပ်ချုပ်သွားဖို့အတွက်တာဝန်ရှိပါတယ်ဒါကြောင့်ဒီနိုင်ငံတကာစံချိန်စံနှုန်းတွေကိုဒါလေးစားမှုရှိဖို့လိုအပ်ပါတယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ protect လို့ခေါ်တဲ့အကအကွယ်ပေးခြင်းပဲဖြစ်ပါတယ်ဆိုတော့နိုင်ငံတော်အနေနဲ့ဒီတာဝန်ရှိတဲ့သူအနေနဲ့မိမိနိုင်ငံပေါ်နိုင်ငံသားတို့အပေါ်မှာကြားရောက်လာမဲ့ဘေးဥပတ်အမျိုးမျိုးပေါ့နော်ဒီဒါတွေကိုတရားဥပဒေနဲ့အညီဒါအကာအကွယ်ပေးနိုင်ဖို့အတွက်အရေးကြီးပါတယ်ပြီးတော့တရားဥပဒေစိုးမိုးရေးနဲ့တရားမျှတမှုကိုဒီမြစ်တိနိုင်ငံသားမဆိုးဆိုပြည်တွင်းမှာနေတာပဲဖြစ်စေပြည်ပကိုဒါရောက်ရှိနေတဲ့နိုင်ငံသားတွေပဲဖြစ်စေဒါလက်လန်းမီလာအောင်အကာအကွယ်ရယူနိုင်အောင်ဒါဆောင်ရွက်ပေးဖို့အတွက်ဒီတာဝန်တွေရှိပါတယ်ဆိုတော့နောက်ဆုံးတတိယတစ်ခုမှာfulfill လို့ခေါ်တယ်ပေါ့เนาะဒါဖြည့်ဆည်းပေးရမယ့်အပိုင်းတွေပါနိုင်ငံတော်ကနေပြီးတော့ပထမတစ်ပိုင်းကတော့ပေါ့เนาะဒီ provide လို့ခေါ်တဲ့ဒီနိုင်ငံတော်ကနေပြီးတော့တာဝန်ယူထားတဲ့ပညာရေးကျန်းမာရေးလူမှုရေးစီးပွားရေးပြီးတော့အလုပ်ကိုင်ခွင့်လန်းနေတဲ့ဒီဝန်ဆောင်မှုအမျိုးမျိုးကိုပြည်သူတွေလက်လန်းမီလာနိုင်အောင်နိုင်ငံတော်ရဲ့တယင်စာတတွေပေါ့เนาะဒီအခွန်တွေကိုစနစ်တကျစီမံခန့်ခွဲပြီးတော့အကောင့်ထည့်ဖော်ပြီးတော့ဖြည့်ဆည်းပေးနိုင်ဖို့လိုအပ်ပါတယ်ပြီးတော့နောက်တစ်ခုကတော့ facility ပေါ့ပံ့ပိုးကူညီပေးခြင်းပေါ့ဒါကတော့နိုင်ငံတော်အတွင်းမှာလိုအပ်တဲ့ဥပဒေတွေကိုခေတ်နဲ့အညီပြည်သူလူထုရဲ့လိုအပ်ချက်အခက်အခဲတွေကိုထိရောက်စွာเนาะဖြေရှင်းပေးနိုင်မယ်အာဥပဒေအသစ်တွေပြဋ္ဌာန်းပေးတာတွေဒါမှမဟုတ်ရင်တချို့ခေတ်ကာလနဲ့မလျော်ညီတော့တဲ့ဒီဥပဒေတွေကိုပြန်လည်ပြင်ဆင်မွမ်းမံတာတွေကိုဒါဆောင်ရွက်ပေးပြီးတော့ပုံမကောင်းမွန်တဲ့ဥပဒေတွေမူဝါဒတွေလမ်းညွန်ချက်တွေကိုဖြစ်လာအောင်ကျွန်တော်တို့ကပံ့ပိုးကူညီပေးရမှာဖြစ်ပါတယ်အဲ့ဒီအရာတွေကိုတကယ်အကောင့်ထည့်ဖို့ရင်းနဲ့ထိထိရောက်ရောက်အကောင့်ထည့်ဖို့နိုင်အောင်ဒါဖြည့်ဆည်းပေးရမယ်တာဝန်တွေပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒီနိုင်ငံသားတွေရဲ့အခန်းကဏ္ဍလို့ပြောလို့ရပါတယ်အဲဒီတာဝန်သိတဲ့နိုင်ငံသားကောင်တအုပ်ကဘလို့အခန်းကဏ္ဍတွေကနေပြီးတော့ဆောင်ရွက်ရမလဲဆိုတဲ့အကြောင်းတွေပဲဖြစ်ပါတယ်ဆိုတော့နိုင်ငံသားတွေကိုတနည်းအားဖြင့်ပေါ့နော်ဒါကျွန်တော်တို့အခွင့်အရေးခံစားထိုက်သူတွေလို့လည်းခေါ်ကြပါတယ်ဘာကြောင့်လဲဆိုတော့ဒီနိုင်ငံသားတွေကနိုင်ငံတော်အားတိဆောက်တဲ့ခါကျရင်အဓိကအခြေခံအုပ်မြစ်တစ်ခုဖြစ်ပါတယ်အဓိကအင်အားလို့လည်းပြောလို့ရပါတယ်ဆိုတော့နိုင်ငံတစ်ခုအားတိဆောက်တဲ့ခါကျရင်အဓိကရည်ရွယ်ချက်တစ်ခုကတော့ဒီနိုင်ငံမှာနေထိုင်ကြတဲ့နိုင်ငံသားတိုင်းရဲ့အကျိုးစီးပွားတိုးတက်ရန်နဲ့တရားမျှတမှုရှိဖို့အတွက်တရားမျှတမှုရှိတဲ့လူအတိုင်းပိုင်းတစ်ခုတိဆောက်ဖို့အတွက်၎င်းအကျိုးစီးပွားအခွင့်အရေးတွေကိုပြဋ္ဌာန်းထားတဲ့ဥပဒေတွေမူဝါဒတွေအတိုင်းရယူခံစား권ရှိပါတယ်ပြီးတော့၎င်းပြင်ပြီးတော့ဒီပြည်သူလူထုကနေပြီးတော့ရွေးချယ်ပြီးတော့ဒီတင်မြောက်ထားတဲ့အစိုးရပေါ့เนาะတာဝန်ရှိသူတွေရဲ့တာဝန်ခံမှုတွေကိုသိရှိခွင့်ရယူခွင့်ရှိပါတယ်ထို့ကြောင့်ကျွန်တော်တို့ကဒါနိုင်ငံသားတွေကိုအခွင့်အရေးခံစားထိုက်တဲ့သူတွေလို့ဒါအဓိပ္ပာယ်ဖွင့်ဆိုနိုင်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ဒီအပိုင်း၄ပိုင်းရှိတယ်ပေါ့เนาะအပိုင်း၄ပိုင်းကိုကျွန်တော်တို့အင်္ဂလိပ်လိုတော့ကျွန်တော်တို့က 4R ဆိုပြီးတော့ကျွန်တော်တို့အလွယ်တကူကျွန်တော်တို့ဒါမှတ်သားလို့ရအောင်ဒါဝေမျှပေးခြင်းပါတယ်ပထမအဆုံးအားကတော့ rights ပေါ့เนาะအခွင့်အရေးများပဲဖြစ်ပါတယ်ဆိုတော့နိုင်ငံသားတွေကမိမိတို့ရဲ့တက်ဆိုင်ရာမိမိတို့ ਨੇ ပတ်သက်တဲ့ဒီအခွင့်အရေးတွေ ਨੇ ပတ်သက်တဲ့အကြောင်းတရားအခြေခံအကြောင်းတရားတွေပေါ့သတင်းချဲ့လက်တွေကိုစိတ်ဝင်စားမှုရှိပါတယ်ပြီးတော့အခြေခံနိုင်ငံသားပညာရေးဗဟုသုတများကိုသိရှိထားဖို့လိုအပ်ပါတယ်နောက်တစ်ခုကတော့ responsibility တာဝန်ယူမှုရှိခြင်းပဲဖြစ်ပါတယ်ဆိုတော့ကိုယ့်ဘက်ကအခွင့်အရေးတွေကိုရယူတဲ့အခွင့်အရေးတွေတိထားယူနေကျွန်တော်တို့မရပါဘူးနိုင်ငံသားကောင်းဆိုတာမိမိကိုယ်တိုင်ကိုယ်ကလည်းကိုယ့်ရဲ့တက်ဆွမ်းနဲ့ကိုယ့်ရဲ့เนาะကျွမ်းကျင်တဲ့ level တစ်ခုခုကနေပြီးတော့နိုင်ငံတော်အတွက်ပြန်လဲတာဝန်ယူမှုတွေတာဝန်ခံမှုတွေကိုဒါပြန်လဲဆောင်ရွက်ပေးဖို့ကလည်းတာဝန်ရှိပါတယ်ဆို
ဆိုတော့မိမိရဲ့အခွင့်အရေးတွေကိုအသုံးချတဲ့ခါကျရင်အခြားသူတွေရဲ့အခွင့်အရေးတွေကိုကျွန်တော်တို့မထိခိုက်နိုင်အောင်ဒါသတိထားဖို့လိုပါတယ်ပြီးတော့နိုင်ငံထဲမှာပြထားရတဲ့เนาะတရားဥပဒေတွေအခြေခံလူမှုရေးဆိုင်ရာစံနှုန်းတွေကလေးစားလိုက်နာမှုရှိရပါမယ်ပြီးတော့မိမိတက်နိုင်တဲ့ခံတန်းကနေပြီးတော့ပုံမကောင်းမှုနဲ့နိုင်ငံတော်ဖြစ်အောင်ပုံမကိုင်းမှုနဲ့ရက်ရွာအတိုင်းဝန်းဖြစ်အောင်လူမှုအတိုင်းဝန်းဖြစ်လာပြီးတော့နောင်လာမယ့်မျိုးဆက်တစ်တွေအတွက်ဒီရေရှည်တည်တက်တဲ့ဖွံ့ဖြိုးရေးအမွေအနှစ်တွေကိုပေါ့နော်ဒါလက်ဆင့်ကမ်းပေးနိုင်အောင်တာဝန်ရှိပါတယ်ဒါအပြင်လစ်လျူရှုခြင်းခံထားရတဲ့အခွင့်အရေးတွေအများအထူးထူကြုံတွေ့နေရတဲ့အခက်အခဲပြဿနာတွေကိုဒါပြောဆိုဆွေးနွေးတာတွေဝေဖန်အကြံပြုတာတွေတောင်းဆိုတာတွေစတာတွေကိုဒီအကြံမဖက်ပဲနဲ့ဒါအပြုသဘောဆောင်စွာဖြင့်နိုင်ငံရေးကိစ္စတွေကိုဒါဆောင်ရွက်ရင်လည်းနိုင်ငံသားတအူမှာဒါတာဝန်ရှိပါတယ်ဒီတတိယတစ်ခုကတော့ resources ဒါမှမဟုတ်လေ revenue လို့ခေါ်တယ်ပေါ့နော်ဒီတယံဇာတအရင်းမြစ်တွေကိုဘယ်လိုမျိုးအသုံးချမလဲခွန်ဘန်နာကိုဒါမှန်ကန်စွာဒါကျွန်တော်တို့ပိတ်ဆောင်ခြင်းပဲဖြစ်ပါတယ်ဆိုတော့မိမိပတ်ဝန်းကျင်မှာရှိတဲ့အများပိုင်းအရင်းအမြစ်တွေကိုသုံးဆွဲတဲ့အခါကျရင်ဒါအလွန်အကျွမိမိကိုယ်ကျိုးတစ်ခုအတွက်ပဲမသုံးဆွဲပဲเนาะเนาะဒါမြတ်မြတ်တတသုံးဆွဲဖို့လဲဒါနိုင်ငံသားကောင်းတူမှာတောင်းရင်ရှိပါတယ်ဒါတွေကိုရေရှည်တည်တက်အောင်ပြုပြင်ထိန်းသိမ်းခြင်းတွေကလည်းတောင်းရင်နိုင်ငံသားတွေမှာရှိပါတယ်ဆိုတော့ပြီးတော့နိုင်ငံတော်ဟာပေးသင့်ပေးအပ်တဲ့အခွန်ဘဏ္ဍာတွေကိုလည်းဒါမှန်ကန်စွာပေးသင့်ဖို့တောင်းရင်တွေရှိပါတယ်ဒီနောက်ဆုံးအားကတော့ကျွန်တော်တို့ relationship လို့ခေါ်တဲ့ဒီတဟဇာတညီမျှတဲ့ဆက်ဆံရေးတစ်ခုပဲဖြစ်ပါတယ်ဆိုတော့နိုင်ငံတော်အတွင်းမှာနေထိုင်ကြတဲ့သူတွေကမတူကွဲပြားတဲ့ဒလေးစရိုက်တွေယဉ်ကျေးမှုတွေကိုးကွယ်ယုံကြည်မှုတွေလူအမျိုးမျိုးဒါပုံစံအမျိုးမျိုးနဲ့ရှိကြပါတယ်ဒီမတူကွဲပြားမှုတွေကိုကျွန်တော်တို့ကအပြန်အလှန်လေးစားပြီးတော့တဟဇာတညီမျှတဲ့ဆက်ဆံရေးတစ်ခုကိုတည်ဆောက်ရမှာဖြစ်ပါတယ်ဆိုတော့ငြိမ်းချမ်းတဲ့လူမှုအဖွဲ့အစည်းတစ်ခုကိုတည်ဆောက်နိုင်ဖို့အတွက်ဒါကျွန်တော်တို့တဟဇာတရှိတဲ့ဆက်ဆံရေးတွေငြိမ်းချမ်းရေးတွေကိုဒီလူအတိုင်းဝိုင်းမှာပုံမှုနော်အားကောင်းလောက်ကျွန်တော်တို့ဒါနိုင်ငံသားတိုင်းမှာတာဝန်ရှိပါတယ်အဲ့တော့ဒီနိုင်ငံတော်ပေါ့နော်ဒီတာဝန်ရှိတဲ့သူတွေကလည်းဒီနိုင်ငံတော်ရဲ့တာဝန်၃ရပ်ဖြစ်တဲ့ respect လေးစားမှု protect အကာအကွယ်ပေးခြင်း fulfill ပံ့ပိုးဖြည့်ဆည်းပေးခြင်းအစရှိတဲ့နိုင်ငံတော်ရဲ့တာဝန်၃ရပ်ကိုပေါ့နော်အဓိကထိထိရောက်ရောက်ဆောင်ရွက်လာနိုင်ကြတယ်တစ်ဖက်ကလည်းနိုင်ငံသားတွေနော်အခွင့်အရေးခံစားထိုက်သူတွေကလည်းဒီနိုင်ငံသားကောင်းလက္ခဏာ၄ရပ်ဖြစ်တဲ့မိမိတို့ရဲ့အခွင့်အရေးတွေကိုသိခြင်း rights ပေါ့နော်ပြီးတော့ responsibilityနော်တာဝန်ခံယူမှုရှိခြင်းပြီးတော့ revenue resources ပေါ့နော်ဒါဒီအခွန်ဘဏ္ဍာတွေကိုမှန်ကန်စွာထမ်းဆောင်ခြင်းပြီးတော့အရင်းအမြစ်တွေကိုဒါစနစ်တကျနဲ့ EC တည်တံ့အောင်သုံးစွဲခြင်း relationship ပေါ့နော်ပြီးတော့တဟဇာတညီမျှစွာပေါ့နော်ဒီဆက်ဆံရေးရှိတဲ့ဒီလူမှုအတိုင်းဝိုင်းကိုအကောင်ဖော်ဆောင်ရေးအစရှိတဲ့လက္ခဏာတွေကိုထိထိရောက်ရောက်ဆောင်ရွက်လာနိုင်မယ်အဲ့တော့နိုင်ငံတော်နဲ့နိုင်ငံသားတွေရဲ့ကြားထဲမှာထိရောက်တဲ့ဆက်သွယ်ရေးတွေဆက်ဆံရေးတွေယုံကြည်မှုတွေရှိလာမယ်ဆိုရင်တော့နိုင်ငံတော်ကအဖြစ်အပျက်နဲ့တိုးတက်ဖွံ့ဖြိုးလာမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာတော့ကျွန်တော်တို့ဒါလက်ကျင့်ခန်းလေးတစ်ခုလောက်လုပ်ချင်ပါတယ်ဒါကတော့ဒီနိုင်ငံသားကောင်းတယောက်ရဲ့ဇယိုက်လက္ခဏာတွေကိုလူတူရဲ့ကိုယ်ခန္ဓာအစိတ်ပိုင်းတွေနဲ့ဥပမာပေးဖို့အတွက်ဒါလေ့ကျင့်ကလေးတစ်ခုကိုကျွန်တော်ဆောင်ရွက်စီတင်ပါတယ်။ဟုတ်ကဲ့ပါမိတ်ဆွေတို့ဆွဲလိုက်ရင်တော့ဒါမိတ်ဆွေတို့ရဲ့ပုံထဲမှာဒါအမျိုးမျိုးပုံစံအမျိုးမျိုးနဲ့ဒါစိတ်ဝင်စားစရာပိုကောင်းတယ်ပြီးတော့လေ့လာစရာလည်းကောင်းတယ်နိုင်ငံသားကောင်းတယောက်ရဲ့ပုံစံမျိုးမျိုးကိုတွေ့နိုင်မှာဖြစ်ပါတယ်။ဒီမှာတော့ကျွန်တော်ဝေမျှချင်တာကတော့ဘောနော H 4လုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကဝေမျှချင်ပါတယ်။ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ရှိထိုက်တွေပေါ့နော်ဒီနိုင်ငံသားကောင်းတူဦးနဲ့ပတ်သက်တဲ့ဒီ၄ခုကိုကျွန်တော်ကဝေမျှပေးချင်ပါတယ်ပထမဆုံးကတော့ head ပေါ့နော်ခေါင်းဥကောင်းပေါ့နော်ဥကောင်းဆိုတဲ့အတိုင်းပဲကျွန်တော်တို့ကဒီနိုင်ငံသားကောင်းတူဦးမှာနိုင်ငံသားဆိုင်ရာဗဟုသုတတွေအသိပညာတွေဒါတွေကိုသိထားသင်ပါတယ်အခြေခံဗဟုသုတတွေပေါ့နော်နောက်တစ်ခုက hand ပေါ့နော်ကျွန်တော်တို့ဒီ leg ပေါ့နော်ကျွန်တော်တို့ရဲ့ဒီဒီနိုင်ငံသားတဦးမှာရှိတဲ့ကိုယ်မှာရှိနေတဲ့အစွမ်းစာတွေကျွမ်းကျင်မှုတွေဘူးတုတတွေအတွေ့အကြုံတွေကိုကိုနိုင်တဲ့ဘက်ကနေပြီးတော့ဒါနိုင်ငံတော်မှာကိုတတောင့်တနီးအားနေပါဝင်ဖို့ကိုယ့်ရဲ့ကျွမ်းကျင်မှုတွေကိုပါဝင်ဖို့เนาะအချင်းချင်းကူညီဖို့အချင်းချင်းလက်တွဲလှုပ်ဆောင်ဖို့အတွက်ဒါ hand ပေါ့เนาะဒါဒီဒါကိုကူစားပြုပါတယ်ဒါလေးကိုကူစားပြုပါတယ်နောက်တစ်ခုက head ပေါ့เนาะဒီကိုယ့်ရဲ့နှလုံးသားထဲမှာကိုယ့်ရဲ့နိုင်ငံအတွက်ပြန်လဲပြီးတော့ဒီတတ်နိုင်တဲ့ခန္ဓာအနေပါဝင်ဖို့အချင်းချင်းကျွန်တော်တို့ဖေးမကူညီဖို့ပြီးတော့စိတ်စီတနာပေါ့နော်နိုင်ငံပေါ်မှာထားတဲ့စိတ်စီတနာတွေပေါ့နော်ဒါတွေကကျွန်တော်တို့ခံစားကိုမှရှိတဲ့နှလုံးသားကိုကျွန်တော်တို့ကိုစားပြုပါတယ်နောက်တစ်ခုကတော့ hope ပေါ့နော်ဒီကိုယ့်ရဲ့စန္ဒာပေါ့နော်ကိုယ်နိုင်ငံတော်ကိုကျွန်တော်တို့ပုံမှန်ဖွံ့ဖြိုးခြင်းနဲ့စန္ဒာကိုယ့်ရဲ့ရက်ရွာအတိုင်းဝိုင်းကိုပုံမှန်ဖွံ့ဖြိုးခြင်းနဲ့စန္ဒာဖက်ဖက်ကပေါ့နော်ဒီလိုမျိုးစန္ဒာတွေကိုကျွန်တော်တို့ရဲ့ခံစားကိုမှဒီကိန်းအောင်နေတဲ့ဒီမျောလင်းချက်တွေနဲ့ကျွန်တော်တို့ကိုစားပြုပါတယ်
ဆိုတော့ဒါလေးကတော့ကျွန်တော်တို့ရဲ့ဒီနော်ဒီနိုင်ငံသားကောင်းတူမှာခန္ဓာကိုယ်မှာရှိတင်ရှိထိုက်တဲ့အရာလေးခုကိုဒါပုံလေးနဲ့ဒါဝေမျှပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ထပ်မံပြီးဝေမျှမယ်အကြောင်းအရာမှာတော့ဒီတက်ကြွတဲ့နိုင်ငံသား၃မျိုးဆိုတဲ့အကြောင်းကိုကျွန်တော်ဝေမျှသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာတော့၃မျိုးရှိပါတယ်ကျွန်တော်တို့ personal responsible citizens လို့ခေါ်တဲ့ဒီတာဝန်သိနိုင်ငံသားเนาะနောက်တစ်ခုကတော့ participatory citizen လို့ခေါ်တဲ့ပူးပေါင်းဆောင်ရွက်တဲ့နိုင်ငံသားဖြစ်ပါတယ်တတိယတစ်ခုကတော့ justice oriented citizen လို့ခေါ်တဲ့တရားမျှတမှုကိုရှေ့ရှုတဲ့နိုင်ငံသားပဲဖြစ်ပါတယ်โอเคပါကျွန်တော်တို့ဒီ personal responsible citizens ပေါ့เนาะတာဝန်သိနိုင်ငံသားကိုတော့ကျွန်တော်တို့ဘယ်လိုမျိုးအတိတ်ပဲဖွင့်ဆိုမလဲဆိုရင်ပေါ့ကိုယ့်ရဲ့တာဝန်ဝင်ကိုယ်ကိုယ်ကျေပွန်စွာလုပ်တယ်ကိုယ်ပေးဆရာရှိတဲ့အခွင့်အရေးကိုเนาะမှန်မှန်ကန်ကန်ပေးတယ်ဥပဒေအတိုင်းကိုလေးစားလိုက်နာပြီးတော့နေထိုင်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်အိမ်ခြံပေါ့เนาะအမှားတန်ရှင်းလုပ်တယ်ပြီးတော့အမြင်မတော်တာလေးတွေရှိရင်ကိုယ်ဝင်ရောက်ပြီးတော့ဒီအမိုက်တွေကိုဒါစွန့်ပစ်ပေးတာတွေစနစ်တကျပတ်ဝန်းကျင်တန်ရှင်းအောင်လုပ်ပေးတာတွေလုပ်ပေးတယ်နော်နိုင်ငံသားကောင်းပိသားစွာဖြင့်ကျွန်တော်တို့မဲပေးတယ်နိုင်ငံတွင်းမှာဒုက္ခရောက်နေတဲ့တဘာဝဘေးအန္တရာယ်စစ်မှန်အန္တရာယ်တွေအဆရှိသဖြင့်ပေါ့နော်အန္တရာယ်မျိုးမျိုးကြုံတွေ့ရင်ဆိုင်နေရတဲ့နော်ပြည်သူတွေကိုနော်စာနာပြီးတော့ကိုတတ်နိုင်သလောက်ကဏ္ဍကနေပြီးတော့ဝတ်ထဲတွေအလူငွေတွေအဆရှိသဖြင့်ပေါ့နော်မိမိတတ်နိုင်သလောက်အခန်းကဏ္ဍကနေပါဝင်လှူဒန်းပေးတယ်ဒီလိုအခြေအနေမျိုးဆိုရင်တော့ဒါကျွန်တော်တို့ကတာဝန်သိနိုင်ငံသားလို့ဒါကျွန်တော်တို့ခေါ်ဆိုလို့ရမှာဖြစ်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့ participatory citizen လို့ခေါ်တဲ့ဒီပူးပေါင်းဆောင်ရွက်တဲ့နိုင်ငံသားပဲဖြစ်ပါတယ်ဆိုတော့ပညာရေးစီးပွားရေးကျန်းမာရေးပေါ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအစရှိတဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေကိုပါဝင်ဆောင်ရွက်တယ်တော့တဦးတည်းလုပ်နေတာထက်အဖွဲ့အစည်းနဲ့เนาะပြိုင်တူတွန်းရွေ့နိုင်ပါသည်ဆိုတဲ့အတိုင်းပဲပေါ့เนาะကျွန်တော်အဖွဲ့အစည်းနဲ့ပူးပေါင်းဆောင်ရွက်တယ်ဆိုရင်ပို့ပြီးတော့ဒါဖွံ့ဖြိုးရေးပန်းနိုင်နေစီပို့ပြီးတော့အောင်မြင်နိုင်နေဆိုတော့ဒီသဘောတရားကိုနားလည်ပြီးတော့အများနဲ့ချိတ်ဆက်ပြီးတော့ဆောင်ရွက်တဲ့လုပ်ငန်းတွေကိုဆောင်ရွက်ပါတယ်ဒီလိုအများနဲ့ချိတ်ဆက်ပြီးတော့ပူးပေါင်းဆောင်ရွက်တဲ့နည်းပညာတွေကိုကောင်းစွာသိထားပြီးတော့အသုံးပြုတတ်တယ်ပြီးတော့နိုင်ငံရေးပါတီတွေမှာလည်းပါဝင်နေမဲဆွယ်စီယုံရေးလုပ်ငန်းတွေမှာလည်းပါဝင်နေပေါ့နော်ဆိုတော့ဒီလိုမျိုးပူးပေါင်းပါဝင်ဆောင်ရွက်တဲ့နိုင်ငံသားမျိုးဆိုရင်တော့ကျွန်တော်တို့က participatory citizen လို့ခေါ်တဲ့ပူးပေါင်းဆောင်ရွက်တဲ့နိုင်ငံသားလို့ကျွန်တော်တို့ကအဓိပ္ပာယ်ဖွင့်ဆိုပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ justice oriented citizen လို့ကျွန်တော်တို့ခေါ်ပါတယ်တရားမျှတမှုကိုရှေ့ရှုတဲ့နိုင်ငံသားပေါ့เนาะဆိုတော့ဒီနိုင်ငံသားကတော့တခြားဒီရှေ့ကဖော်ပြခဲ့ပြီးတဲ့နိုင်ငံသားတွေလို့မဟုတ်တော့ဘဲနဲ့သူကပို့ပြီးတော့ထဲထဲဝင်ဝင်နိုင်ငံမှာရှိနေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးပြဿနာအမျိုးမျိုးမတရားမှုတွေကိုသူစိတ်ဝင်စားတယ်အဲ့ဒီမတရားမှုတွေရဲ့အကြောင်းနောက်ခံเนาะဖြစ်ရတဲ့အကြောင်းတရားတွေကိုရှာဖွေတယ်သုံးသပ်တဲ့သတင်းချက်လက်တွေကိုပြုစုတယ်ပြီးတော့ဒီမတရားမှုတွေကိုဖြေရှင်းနိုင်မဲ့နီလန်းတွေဒါမှမဟုတ်ဖြေရှင်းနိုင်မဲ့သူတွေကိုဒီသတင်းချက်လက်တွေကိုကူညီပံ့ပိုးပေးတယ်အရေးဆိုပေးတယ်အစရှိတဲ့ဖြစ်ပေါ့เนาะလူမှုရေးနိုင်ငံရေးစီးပွားရေးအစရှိတဲ့ပြဿနာတွေကိုဖြစ်ပွားရတဲ့နောက်ခံအကြောင်းရင်းတွေကိုဝေဖန်ပိုင်းခြားသုံးသပ်တာရှိတယ်။တရားမျှတမှုမရှိတော့တဲ့เนาะပုံနီလန်းမကျတော့တဲ့ဥပဒေတွေစနစ်တွေအခြေအနေတွေဖြစ်စဉ်တွေဒါတွေကိုပြင်ဆင်ဖို့အတွက်ပေါ့เนาะစနစ်တကျကြိုးပမ်းဆောင်ရွက်တာတွေလုပ်တယ်ပြီးတော့အပြောင်းလဲအတွက်လူတို့ကိုစီယုံလုံဆော်တာတွေဒါမျိုးတွေဥဆောင်လာတာတွေကိုလုပ်လာတယ်။ဆိုတော့ပြဿနာဖြစ်ပွားရတဲ့အကြောင်းရင်းတွေကိုစုံစမ်းရှာဖွေပြီးတော့မူဝါဒတွေကိုပုံမကောင်းပုံနဲ့မူဝါဒတွေချမှတ်လအောင်စနစ်တည်ပြင်လာဖို့အတွက်ပေါ့နော်ဒါတိုက်တွန်းတွန်းနဲ့ကိုတကယ်เนาะဆောင်ရွက်လာတဲ့ဒီနိုင်ငံသားတွေဆိုရင်တော့ကျွန်တော်တို့ကတရားမျှတမှုကိုရှေ့ရှုတဲ့နိုင်ငံသား justice oriented ပေါ့နော်ဒီတရားမျှတမှုကိုရှေ့ရှုတဲ့နိုင်ငံသားဆိုပြီးတော့ကျွန်တော်တို့ဒါအဓိပ္ပာယ်သတ်မှတ်လို့ရမှာဖြစ်ပါတယ်အားလုံးပဲဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့နိုင်ငံသားတို့ရဲ့အခြေခံခွင့်အရေးတွေနဲ့တာဝန်ယူဆောင်ရွက်ရမယ့်ခန့်ကန်တာတွေကိုလေ့လာသိရှိမိပြီးတော့မျှော်လင့်ပါတယ်။နောက်ထပ်ဒီဗီဒီယိုအစီအစဉ်လေးမှာလည်းဆက်ဆက်ပြီးတော့တခြားအကြောင်းအရာတွေကိုကျွန်တော်တို့ဝေမျှသွားမှာဖြစ်ပါတယ်။အဲတော့နောက်ဗီဒီယိုလေးကိုလည်းစောင့်မျှော်ရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲဒီကုန်းချုပ်ပြသေးလို့ပြောရင်းနဲ့ပဲအားလုံးအထူးပဲကျေးဇူးတင်ပါတယ်။